TV ရှင်းမှာထိုင်ပြမလို့ပဲမြန်မာ TV ရဲ့အစီအစဉ်တွေကိုကုန်ရှိုံနဲ့မြန်မာ application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။လုံးဝပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါလေ။ Oridu စဉ်ကပ်နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့တရက်ကို80ပဲကြာမှာဖြစ်လို့မြန်မာ application ကိုအမြန်ဆုံးရယူလိုက်ပါနိုင်ငံအားစားပြိုင်ပွဲများမှာစုတစိရရှိခဲ့တဲ့အားစားသမားများကိုနိုင်ငံတော်ဘတ်ဂျက်ထဲမှာစုကြီးတုံးမြင့်ပေးရန်နဲ့စုတစိရရှိခဲ့ပါကငွေကျပ်300,000အထိစုကြီးမြင့်ပေးရန်တင်ပြထားခဲ့ပါတယ်။ဧပြီလ10ရက်နေ့ကဝန်ထမ်းသိရှိအားစားခွင့်မှာကျင်းပပြုလုပ်ခဲ့တဲ့မြန်မာနိုင်ငံအိုလံပစ်ကောင်စီစည်းဝေးမှာအားစားနဲ့ကာယပညာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးမျိုးလန်ကတင်ပြခဲ့တာပဲဖြစ်ပါတယ်။စုရအားစားသမားများကိုကျွန်တော်တို့တူးချင်းအနေနဲ့စုတစိရရှိခဲ့မှဆိုကျပ်သိန်း300လုံးဖို့ကျပ်သိန်း200ဆိုလောက်အောင်ငွေစိတ်နဲ့เนี่ยจัดเต็ม200ตู้หมดจัดเต็ม100ตู้แล้วก็เจี๊ยบๆเนี่ยจัดเต็ม100ตู้หมดจัดเต็ม50ตู้แล้วก็เราสุชิมิ้นพวกด้วยพวกเราอัจฉริยะแล้วนี่หมู่ยาพวกเนี่ยได้ยังဖြစ်ပါတယ်อะเทนไลน์เนี่ยรู้ยินมาชวยเสร็จส่วนจัดเต็ม100ตู้หมดจัดเต็ม80งวยเสร็จเนี่ยจัดเต็ม80ตู้หมดจัดเต็ม35เต็มเจี๊ยบๆเนี่ยจัดเต็ม35เต็มตู้หมดจัดเต็ม15เต็มแล้วตะคู่พวกเราฉับมาไปพวกด้วยพวกเราได้ปรับทาဖြစ်ပါတယ်အိုးချုံမှုဖွဲ့များကိုလည်းရွှေတစိရရှိခဲ့တဲ့အဖွဲ့ကို7300ငွေရရှိလင်7300ကြေးရရှိလင်7300တိချင်းမြင့်ပေးရန်နဲ့အားကစားတစ်ခုထဲမှရွှေငွေကြေး၃မျိုးလုံးကိုရရှိခဲ့ပါကအမြင့်ဆုံးစုစိတ်ကိုသာရွေးချယ်ချင်းမြင့်သွားရန်လည်းဦးမျိုးလိုင်ကဆက်လက်တင်ပြခဲ့ပါတယ်။ရခင်ကရှင်းမြင့်ခဲ့တဲ့စုကြီးများဟာနေပါကြောင့်နဲ့ထိုကဲ့သို့တုံးမြင့်ပေးရန်ကိစ္စနဲ့ပတ်သက်ပြီးနိုင်ငံတော်အစိုးရဖွဲ့စည်းများထံကိုတင်ပြတောင်းဆိုသွားမည်ဖြစ်ကအားစားသမားများအတွက်လည်းဝမ်းသာမိကြောင်းကိုကျမရင်းနဲ့အားကစားဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာမြလင်းစိန်ကခုလိုပဲဆက်လက်ပြောကြားပါတယ်အရင်ရောက်ပြီးတာတော့နေပါတယ်100လောက်ပေါ့နော်150 30တလောက်ပဲပြီးပါတယ်ကျွန်တော်ကတော့300တင်ထားပါတယ်ဘယ်လိုဖြစ်လာမလဲဒါနဲ့အခုက300နေနေပါတယ်ထပ်ပေးပါအောင်ဆိုတဲ့ဟာမျိုးတွေလည်းကြားရတဲ့ကြောင့်ကျွန်တော်တို့အားစားသမားတွေတဲ့ intermark ကိုဟို one day one တာမိပါတယ်အဲ့လိုမျိုးဆိုလို့ရှိရင်သူ့ရဲ့ live တွေကအင်တန်ကောင်းတဲ့ဟိုသူလည်းပို့ပြီးတော့ incentive ရတဲ့ကပို့ပြီးမြုပ်နှံပြီးတော့ဆောင်ရွက်လာမလို့ထင်ဒါကတော့ကျွန်တော်တို့ cabinet တင်ပါမယ်နိုင်ငံတော်ရဲ့အစိုးရအဖွဲ့အစည်းကိုခေတ်တင်ပါမယ်အဖွဲ့အစည်းရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ဆောင်မှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါနေပေါ့စကန်သွင်းလေးချင်းနဲ့နီးပြားနဲ့ကစားသမားများကိုလည်း A အဆင့်မှာရခင်ကတလကျက်တသိန်းပေးရမှာကျက်နှစ်သိန်း B အဆင့်မှာကျက်7,000မှာကျက်သိန်းခွဲ C အဆင့်မှာကျက်9,000မှာကျက်သိန်းတို့တိုးမြင့်ပေးရန်အတွက်လည်းယနေ့အစည်းအဝေးအတွင်းမှာဦးမျိုးလန်ကတင်ပြခဲ့ပါတယ်အိုလံပစ်ကောင်စီဖွဲ့ဝင်များရဲ့အစည်းအဝေးကိုကျမရင်းနဲ့အားသားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒေါက်တာမြင့်တွေးဒုတိယဝင်ကြီးဒေါက်တာမြလေးစိန်ကာကွယ်ရေးဝင်ကြီးဌာနဒုတိယဗိုလ်ချုပ်မြင့်နွယ်ပညာရေးဝင်ကြီးဌာနပညာရေးဝင်ကြီးဌာနပြည်ထောင်စုအစိုးရဖွဲ့ဝင်တို့မှဒုတိယဝင်ကြီးများနဲ့အားသားဝင်ကြီးဌာနမှတာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်ကျွန်တော်အောင်မြတ်သူကနေပြည်တော်ကနေပြေပို့ထားတာဖြစ်ပါတယ်